အားလုံးပဲမင်္ဂလာပါယခုသင်ခန်းစာက KG Plus တွေစနစ်တေ Grade 10စီပါပြီလား Chapter 2စာမျက်နှာ20မှာပါတယ် You Credit Sales Structure ဆိုတဲ့သင်ခန်းစာကိုလေ့လာသင်ရမှာဖြစ်ပါတယ်အဲ့တော့ဆရာတို့ဒီသင်ခန်းစာမှာ You Credit Sales များရဲ့ဖွဲ့စည်းတည်ဆောက်ပုံကိုလေ့လာရမှာပါအဲ့ဒီတော့ဖွဲ့စည်းတည်ဆောက်ပုံတွေလေ့လာဖို့အတွက်ဆရာတို့ဒီသင်ခန်းစာမှာဥပမာအနေနဲ့ယူလိုက်တဲ့ဆေးနှမျိုးကတော့ခလေးတို့တည်ထားတဲ့အတိုင်းအပင်ဆေးနဲ့တက်တဘာဆေးကိုဆရာတို့နှိုင်းယှဉ်လေ့လာရမှာဖြစ်ပါတယ်ရှေ့သင်ခန်းစာမှာဆီလိုသင်ခဲ့ရတဲ့အတိုင်းပဲအပင်ရယ်တတဝါရယ် plant ရယ် animal ရယ်ဒီသက်ရှိနှစ်မျိုးဟာ eukaryotic cell တွေကိုပိုင်ဆိုင်ထားတဲ့ eukaryote တွေပါလို့ဆိုရှေ့သင်ခန်းစာမှာလည်းကလေ့လာသင်ယူခဲ့ရဖြစ်ပါတယ်အဲ့တော့အဲ့ဒီ cell နှစ်မျိုးရယ်ဖွဲ့စည်းတည်ဆောက်ပုံတွေကိုဆီလိုနမူနာယူပြီးတော့လေ့လာရမှာဖြစ်ပါတယ်အဲ့တော့အပင် cell နဲ့တတဝါ cell ကိုဆီလို night shift လေ့လာလိုက်တဲ့အခါမှာနော်အပင် cell နဲ့တတဝါ cell ကြားဘုံတူညီနေတဲ့အချက်တွေရှိတယ်လို့တို့နှစ်ခုမှာကွဲပြားခြားနားချက်တွေပဲရှိတယ်လို့ခေတ္တသိရမယ်ဒါကြောင့်ဆိုပရမအူဆုံးဒီဆေးနှမျိုးရဲ့ common feature လို့ခေါ်တဲ့ဘုံဝိသေသလက္ခဏာတွေကိုကျွန်တော်လေ့လာကြည့်ရအောင်။အဲ့တော့အပင်ဆေးနဲ့တရဝဆေးမှာတူညီနေတဲ့အချက်က3ချက်ပါကလေးများ။နံပါတ်1ကပါလဲဆိုတော့ plasma membrane ဒါမှမဟုတ် cell membrane ။အဲ့တော့အပင်ဆေးရောတရဝဆေးရောဆေးနှမျိုးစလုံးမှာ plasma membrane ကိုပိုင်ဆိုင်ကြတယ်။ရှင်းသင်ခန်းစာမှာကျွန်တော်ပြောပြပြီးပါပြီ။နောက်တစ်ခါအဲ့ဒီအပင်ဆေးရောတရဝဆေးရောမှာ nucleus ဆိုတာပိုင်ဆိုင်နေ။နောက်ပြီးတဲ့အခါမှာ cytoplasm နဲ့ပဲဘုံပိုင်ဆိုင်ကြတယ်လို့ခလေးတို့နားလည်ရဒါအပင်ဆဲနဲ့တတဝါဆဲ eukaryotic ဆဲမျိုးစားနှစ်မျိုးရဲ့ဘုံတူညီနေတဲ့အချက်ဖြစ်ပါတယ်နောက်တစ်ခုကကြတော့သူတို့နှစ်မျိုးရဲ့ကွဲပြားခြားနားမှုကိုကြည့်ရအောင်ပထမအဦးဆုံးဆိုတော့အပင်ဆဲကိုကြည့်ပါမယ်ကျွန်တော်အပင်ဆဲမှာဆိုလို့ရှိရင် cell wall လို့ခေါ်တဲ့ဆဲနံရံရှိမယ် chloroplast လို့ခေါ်တဲ့ chlorophyll ဆဲရောင်ဆဲပစ္စည်းတွေရှိနေတဲ့ organic ingredient တွေရှိမယ်နောက်တစ်မျိုးကကျတော့ plasmodesmata လို့ခေါ်တဲ့ဆဲပေါက်လေးရှိမယ်။နောက်တစ်ခါမှာ large vacuole လို့ခေါ်တဲ့ဆဲအကွက်အကြီးကြီးရှိမယ်။ဆရာကပြောနေတာအပင်ဆဲမှာပိုင်ဆိုင်တဲ့အင်္ဂါငယ်တချို့ကိုဆရာပြောပြနေရပါ။ cell wall လို့ chloroplast လို့ plasmodesmata လို့ large vacuole လို့ခေါ်တဲ့ဒီ organic လေးမျိုးဟာအပင်ဆဲမှာသာပါတယ်။တတဝဆဲမှာမပါဘူး။ဒါဟာအပင်နဲ့တတဝဆဲတွေကြားမှာရှိတဲ့ကွဲပြားခြားနားမှုတစ်ခုပါပဲ။ဒီမျိုးနားလည်ရပါမယ်။နောက်တစ်ခါဆရာတို့နောက်တစ်ခု animal ဆဲကိုလေ့လာကြည့်ရအောင်။animal cell ရဲ့ structure မှာဆိုလို့ရှိရင် central zone centriole microvilli လို့ခေါ်တယ်ဒီ inguinal 3မျိုးကကျတော့ animal cell မှာသာပါတယ်အပင် cell မှာမပါဘူးဒါဟာအပင် cell နဲ့တတဝါ cell ဖွဲ့စည်းတည်ဆောက်ပုံကွဲပြားခြားနားမှုကလေးတို့လေ့လာရတာဖြစ်ပါတယ်အဲ့ဒီတော့ cell တစ်ခုချင်းစီရဲ့အတွင်း inguinal တွေကို cell ကအပြည့်စုံလေ့လာမယ်ဆိုလို့ရှိရင်ရှေ့သင်ခန်းစာမှာပြောတဲ့အတိုင်းဒါမှမျိုးလုံးနဲ့တော့လေ့လာလို့မရဘူးဘာနဲ့လေ့လာရမလဲဆိုရင် cell microscope နဲ့လေ့လာရမှာဖြစ်ပါတယ်အဲ့ဒီမှာဆိုလို့ microscope အမျိုးအစားနှစ်မျိုးရှိပါတယ်ဆိုလို့စာသင်ကျောင်းတွေမှာဆိုလို့ရှိရင်တော့အသုံးများတာတော့ဆိုလို့အလင်းနဲ့အသုံးနဲ့ light microscope ဆိုတာရှိပါတယ်ဆက်ကြမှာပြပေးပါမယ်အဲ့တော့ဒီပုံကဆိုလို့စာသင်ကျောင်းတို့များများမှာရှိတတ်တဲ့ light microscope ဖြစ်ပါတယ်အဲ့ဒီ light microscope နဲ့ဆိုလို့ cell ကိုကြည့်မယ်ဆိုလို့ရှိရင်တော့ cell ထဲမှာရှိတဲ့ inguinal တွေအားလုံးကိုဆိုလို့မြင်ရမှာမဟုတ်ဘူးသူကအများဆုံးဘလောက်မြင်နိုင်လဲဆိုတော့ဆဲထဲမှာရှိတဲ့အပင်ဆဲကိုလေ့လာမယ်ဆိုရင်ဆဲနှံရံတွေ့မယ်။နောက်တစ်ခါမှာအဲ့ထဲမှာရှိတဲ့ chloroplast လေးတွေအဲ့ဒီလောက်ထိတော့သူကတွေ့ရမယ်။တခြား organelle တွေကိုကျတော့ဒီ light microscope နဲ့ကြည့်လို့မရဘူး။အဲ့တော့ဆဲထဲမှာရှိတဲ့ဆိုတော့ inguinal အစုံကိုလေ့လာခြင်းနဲ့ဆိုလို့ရှိရင်တော့ဆရာတို့ Bay microscope သုံးရလို့ဆိုတော့ဆက်ဒီဘက်မှာပြထားတဲ့ electron microscope ကိုကျတော့သုံးပေးရပါတယ်။ဒါကြောင့်ခလေးတို့ရဲ့ဖတ်စာအုပ်မှာဘလို့ရေးပေးထားတယ်လဲဆိုတော့ not all the arthrostructure of a cell ဒီနေရာမှာဆရာတို့ခလေးတို့နားလည်ရမှာက arthro structure ဆိုတာဘာနဲ့တူလဲဆိုတော့ detail structure နဲ့တူပါတယ်မြန်မာလူဘာသာပြန်ရင် detail ဆိုတာအသေးစိတ်လို့ပြောတာပါနော်ဆဲတစ်လုံးရဲ့အသေးစိတ်ဖွဲ့စည်းတိစောက်ပုံအားလုံးကိုအရှိက not နဲ့တွဲပြီးဆိုတော့ဘာသာပြန်ပါမယ် are seen နဲ့မမြင်နိုင်ပါဘူးတဲ့နော်ဆဲထဲမှာရှိတဲ့အသေးစိတ်ဖွဲ့စည်းတိစောက်ပုံ inguinal ခလေးတွေကိုမမြင်နိုင်ဘူးတဲ့ဘာနဲ့လဲဆိုရင် with the light microscope เนาะဒီမှာပြထားတဲ့ light microscope နဲ့ကြည့်မယ်ဆိုလို့ရှင်တော့ detail structure အသေးစိတ်ဖွဲ့စည်းတိစောက်ပုံကိုမြင်ရမှာမဟုတ်ဘူးအသေးစိတ်ဖွဲ့စည်းတိစောက်ပုံကိုဆက်ကလေးများလေ့လာခြင်းနဲ့ဆိုရင်တော့နောက်ပိုင်းအဆင့်မြင်လာရင် spectral electron microscope တွေနဲ့လေ့လာလို့ရပါလိမ့်မယ်ဟုတ်ပြီเนาะကဲကျွန်တော်ဆက်လက်ပြီးတော့ 2.2.1 differences in cellular structure ဆိုတဲ့သင်ခန်းစာကိုလေ့လာကြည့်ရအောင်ကောင်းစဉ်လေးရဲ့အတိအပယ်ကပါလဲဆိုတော့ differences ကွဲပြားခြားနားမှုများဘယ်မှာရှိတဲ့ကွဲပြားခြားနားမှုလဲ in cell structure ဆဲဖွဲ့စည်းတိစောက်ပုံကွဲပြားခြားနားမှုတွေကိုခလေးတို့လေ့လာရမှာဖြစ်ပါတယ်ဥပမာနေနဲ့ဆဲအပင်ဆဲနဲ့တတဝါဆဲကိုနိုင်ရှင်ကြည့်ရအောင်ဒီမှာဆဲတို့တတဝါဆဲရှိမယ်ဒီမှာဆဲတို့အပင်ဆဲရှိမယ်အပင်ဆဲနဲ့တတဝါဆဲရဲ့ပုံစံလေးကိုလေ့လာပါ
ပုံစံအဖြစ်ကွဲပြားခြားနားတယ်လို့သူတို့အတွင်းမှာရှိတဲ့ internal structure လို့ခေါ်တဲ့အတင်းဖွဲ့စည်းတိစောက်ပုံတွေလည်းမတူပါဘူးရှေ့မှာဆရာပြောခဲ့တယ်အပင်ဆဲမှာရှိတဲ့ organ တွေတချို့တတဝဆဲမှာမပါဘူးတတဝဆဲမှာရှိတဲ့organ တချို့အပင်ဆဲမှာမပါဘူးဒါဒီသူတို့ရဲ့ internal structure ကွဲပြားခြားနားမှုပဲဘာကြောင့်ကွဲပြားခြားနားလဲဆိုတော့ခလေးတို့ကြည့်ကြည့်ပါအပင်ဆိုတာလည်းပဲသက်ရှိအမျိုးအစားတစ်မျိုးတတ္တဝါဆိုတာလည်းသက်ရှိအမျိုးအစားတစ်မျိုးဒါကြောင့်သူတို့ဟာ same organism မဟုတ်ပါဘူးဘာ organism လဲ different organism ဖြစ်ပါတယ်သက်ရှိအမျိုးအစားမတူတဲ့အတွက်ကြောင့်သူတို့ရဲ့ဆဲပုံစံတွေကလည်းပဲမတူကွဲပြားခြားနားနေမယ်လို့ခလေးတို့နားလည်ရမယ်ဒါကြောင့်အပင်ဆဲနဲ့တတ္တဝါဆဲဟာဘယ်လိုပြောမလဲ cells of different organism တရှိအမျိုးအစားမတူတဲ့ဆဲတွေဖြစ်တယ်။တရှိအမျိုးအစားမတူရင်သူတို့ရဲ့ဆဲဖွဲ့စည်းတိစောက်ပုံတွေလည်းထပ်တူကြမှာမဟုတ်ဘူး၊ကွဲပြားနေမယ်လို့နားလည်ရမယ်။ဟုတ်ပြီနော်။ဒါဆိုကျတော့နောက်တစ်ခုဆက်ကြည့်ရအောင်။ဒါကကျတော့ဆီရိုခန္ဓာကိုယ်ထဲမှာဆီရိုလူသားခန္ဓာကိုယ်မှာရှိတဲ့ဆဲတွေကိုဆီရိုလေ့လာကြည့်ရအောင်။ဆရာဥပမာအဖြစ်ဆဲမျိုးအစား၃မျိုးပြထားပါတယ်။လေးပုံတွေ့ပေမဲ့အမျိုးအစားတော့၃မျိုးပါဆရာပြောရင်ရှင်းသွားမယ်။နံပါတ်၁ကပါလဲဆိုတော့ nerve ဆဲဖြစ်ပါတယ်။နပ်ဆဲကပါလဲဆိုတော့အာယုံကြောဆဲပါခလေးတို့အာယုံကြောဆဲရတာဝန်ကပါလဲဆိုတော့ခလေးတို့သိရတာအာယုံကြောဆဲရဆီရိုခန္ဓာကိုယ်ရဲ့ဘေးစိတ်ပိုင်းမှာရှိမလဲဆီရိုအုံနောက်ထဲမှာရှိမှာပေါ့နော်အာယုံကြောဆဲလေးတွေတစ်ခုချင်းစီရတာဝန်ကဆီရိုအုံနောက်ကို control ကိုထိန်းချုပ်ထားမယ်အဲ့ဒီအုံနောက်ကနေတစ်စက်မှာဆီရိုခန္ဓာကိုယ်အစိတ်ပိုင်းအနှံ့ကိုသူက coordination ထိန်းနေပေးထားမယ်ဒါဒီအာယုံကြောဆဲလေးတွေရတာဝန်ပဲနောက်ထောင်မှာနောက်တစ်ခု thyroid ဆဲကိုဆရာဥပမာပေးထားတယ်thyroid cell ဆိုတာဘယ်မှာရှိကြလဲဆိုတော့ဒါဒီမှာဆရာပြရတဲ့ပုံကဆီရိုလေမင်ဆီရိုလေစစ်ယူလို့ခေါ်ပါတယ်အဲ့လေစစ်ရဲ့အရှိပိုင်းမှာဒီလို organelle လေးရှိတယ်ဒီလို gland လေးရှိတယ်နော်ဒါလေးဒီထဲမှာဗာလေးတွေရှိလဲဆိုတော့ thyroid cell လေးတွေရှိတယ်အဲ့တော့ခလေးတို့နားလည်လွယ်အောင်ပြောမယ်ဆိုရင် thyroid cell လေးတွေကဘယ်မှာရှိလဲဆိုရင်ဆီရိုလေမင်လေစစ်ယူအရှိပိုင်းလေးမှာရှိတယ်အဲ့ thyroid cell လေးတွေရဲ့တာဝန်ကဗာလေးဆိုတော့သူကဟော်မုန်းတွေကိုထုတ်ပေးတယ်သူထုတ်ပေးတဲ့ဟော်မုန်းဟာဆီရိုခန္ဓာကိုယ်ထဲမှာရှိတဲ့ metabolism လို့ခေါ်တဲ့ဇီဝကံမှဖြစ်ပျက်မှုမှန်သမျှကိုအဲ့ဒီဟော်မုန်းလေးက control ထိန်းချုပ်ပေးထားမယ်။နော်အဲ့ဒီဇီဝကံမှဖြစ်စင်မှာကြီးထွားမှုတွေပါမယ်ဖွံ့ဖြိုးမှုတွေပါမယ်စသဖြင့်ပေါ့။နော်ပြီးတဲ့အခါမှာဆီရိုခန္ဓာကိုယ်အပူချိန်ထိန်းညှိပေးတာတွေပါတယ်။အဲ့ဒီဟော်မုန်းလေးရဲ့တာဝန်ကဟုတ်ပြီနော်အဲ့ဒီဟော်မုန်းကိုဘယ်သူကထုတ်ပေးတာလဲ။ဆီရိုဒီမှာပြောတဲ့ thyroid cell တွေကထုတ်ပေးတာပါ။ဒါ thyroid cell တွေရဲ့တာဝန်ဖြစ်ပါတယ်။နိုင်ရှင်ကြည့်ပါ nerve ဆဲရဲ့တာဝန်နဲ့ thyroid cell ရဲ့တာဝန်မတူညီပါဘူး။အဲ့တော့ function တွေမတူလို့ structure တွေဒူလာခလေးတို့ပုံကိုလေ့လာကြည့်ပါသူရဲ့ structure ကလည်းမတူပါဘူးဒါကြောင့်သိထားမှာကဆဲတစ်ခုချင်းရဲ့ structure တွေကွဲပြားခြားနားသွားလို့ရှိရင်သူရဲ့ function တွေကလည်းကွဲပြားခြားနားမယ်လို့နားလည်ထားရပါမယ်အောက်မှာပြတဲ့ပုံနှစ်ပုံကတော့ခလေးတို့ရေမျိုးပွားဆဲတွေဖြစ်ပါတယ်ဒီမှာပြထားတဲ့အလုံးကြီးကရှိလို့နော်အမျိုးသမီးတွေမှာပိုင်ဆိုင်ထားတဲ့အမမျိုးပွားဆဲပါ egg လို့ခေါ်ပါတယ်နောက်တစ်မျိုး female gamete လို့လည်းခေါ်လို့ရပါတယ် female ဆိုတာအမကိုပြောတာ gamete ဆိုတာမျိုးပွားဆဲကိုပြောတာပါနော်ဆိုတော့မျိုးသမီးတွေမှာပိုင်ဆိုင်မဲ့အမမျိုးပွားဆဲဖြစ်ပါတယ်။ဒါကကြောင့်ဆိုတော့မျိုးသားတွေမှာပိုင်ဆိုင်မဲ့ span ဆဲအဖိုမျိုးပွားဆဲပါ။နောက်မျိုး male gamete လို့ခေါ်လို့ရပါတယ်။နာမည်ကမျိုးပွားဆဲဖြစ်တဲ့ကြောင့်သူ့ရဲ့တာဝန်ဒီပါဖြစ်မလဲ။မျိုးပွားဖို့ဖြစ်ပါတယ်နော်။မျိုးဆက်တွေပွားများဖို့ဖြစ်ပါတယ်။ဒါကြောင့်ဆရာဒီမှာဥပမာပြထားတဲ့ဆဲလေးတွေဟာသူတို့ရဲ့ structure ဖွဲ့စည်းတိစောက်ပုံတွေမတူသလိုသူတို့ရဲ့ function တွေလည်းမတူပါဘူး။ဒီဆဲတွေကဘယ်မှာရှိတဲ့ဆဲလဲဆိုတော့ဆိုတော့လူသားခန္ဓာကိုယ်ထဲမှာရှိတဲ့ဆဲပါ။အဲ့တော့ခလေးတို့အနှစ်ချုပ်နားလည်ထားမှာကနော်တက်ရှိတွေမတူတဲ့ဆဲတွေကိုခဏထားဆီရိုတက်ရှိတမျိုးတည်းထောင်မှဆဲတွေကပုံစံမတူဘူးပုံစံမတူတယ်လို့သူ့ရဲ့ function တွေကလည်းမတူဘူးလို့နားလည်ထားမယ်ဒါကြောင့်ခလေးတို့ရဲ့ဖတ်စာကို Seminar 20 2.2.1 စာပိုက်အစလေးမှာဆိုဘလို့ပြောထားလဲဆိုတော့ဆရာရေးမပြတော့ပါဘူးခလေးတို့ဖတ်စာကိုထဲမှာပဲကြည့်လိုက်ပါဘာပြောထားလဲဆိုတော့ cells of different organism မတူကွဲပြားတဲ့ဆဲတွေn ပြီးတဲ့အခါမှာ even cell within the same organism same organism ဆိုတာတက်ရှိတမျိုးတည်းမှာရှိတဲ့ဆဲလို့ပြောတာတက်ရှိတမျိုးတည်းမှာရှိတဲ့ဆဲရောအမျိုးအစားမတူတော့တက်ရှိရဲ့ဆဲရောအဲ့ဒီဆဲတွေဟာ are very diverse လွန်စွာကွဲပြားခြားနားတယ်နော်ဘယ်လိုတွေကွဲပြားခြားနားလဲဆိုတော့ in terms of shape ပုံစံနဲ့မတူဘူး size အရွယ်စားတွေမတူဘူး internal organization လို့ခေါ်တဲ့အတွင်းဖွဲ့စည်းတိစောက်ပုံတွေမတူနိုင်ဘူးဖွဲ့စည်းတိစောက်ပုံတွေမတူတဲ့အတွက်ကြောင့်နော်သူရဲ့ function လို့ခေါ်တဲ့လုပ်ငန်းဆောင်တာတွေလည်းတူမှာမဟုတ်တော့ပါဘူးနော် different organism ဖြစ်ရင် cell ရဲ့ structure ကလည်း different ဖြစ်တယ်ဒါအပြင် same organism ဖြစ်နေရင်ဒါအောင်မှ cell ရဲ့ပုံစံတွေကကွဲပြားခြားနားမယ် cell ပုံစံတွေကွဲပြားခြားနားရင်သူရဲ့ function တွေကလည်းမတူတော့ဘူးဒါကြောင့်ဆရာဇီဝဗေဒမှာဘယ်လိုပြောလိုက်ပြောထားရှိလဲဆိုတော့ဒီလိုပြောတယ် one things that occur repeatedly throughout biology ဒီတစ်ခုလုံးကိုခြုံမိပါတာပြန်ရင် one thing အဓိကအချက်တစ်ချက်
that occur repeatedly throughout biology. Ziwa beta pio pisin ya. Pili pita shido, pioli piota shido, adiga checheka palesuro. Forms, atwin the ha follow fashion, lungan singu like nari. Suraga ponzen ya lungan singi piano dori. Tazu biomi api lungan singi ya ponzen woke pia chana naila. Chana naina po, tatambulu sapioli. In other words, narimu biomi suing. Isolt fashion, set along ye lungan singha. Influence, Ramomu Shivare. How Ramu Talis or its physical features. Lagang ye, your bansaya with that lakanahu, Ramomu Shire. No, Dinacha diga, a jang yaga balisui, Bones and jang, long ends in the Quebia Chana de Lu, long ends in jang, Bones and delay, Quebia Chana Valelu Surava. Hobino, that and one up is so by Clego Blue and Nicho Tadale Suro. The diversity in cell shape and structure. No, diversity is a kwebya chana mulu brava. In cell shape and structure, say a bonsan, say a poesi di sabon kwebya chana muri hare, reflust. Pisile, bao pisile soro, the different fashion on say lunganse madu kwebya mugu pisivari. Tabame. The hasero 2.2.1 liye dinganza go lila kira pisivari. Di dinganza nicho jangaga bale solution. That she amusa matulushin, say a poesity sabuni, quebia chanami. That she amusa tuni in ama aditashi dema, pinsainare, sediga, tatuni dema, hobu, bones and a quebia chana de. Three a stretch up poesity sabuni, quebia chana de rejon, three a tassayan, lung anigale, matuba. Dimunale tabami. Daddy, so 2.2.1 differences in cell structure, so that thing and zago, so lila thing you bear up, shepare. เออเซลล์เซลล์ไปแล้วนอกจากกาวเซนนี่ตัวคู่ชื่ออ๋อนอกจากกาวเซนนี่ก็2.2.2เซลล์คอมโพเนนต์สระทิ้งงั้นจะဖြစ်ပါတယ်เซลล์คอมโพเนนต์สระเซลล์မှာရှိတဲ့ဘာဝင်ပစ္စည်းလေးတွေကိုပြောတာပါเซลล์မှာရှိတဲ့ဘာဝင်ပစ္စည်းဆိုတာเซลล์မှာရှိသော ပြီးတဲ့အခါမှာအဲ့ဒီအင်ဂနိုကလီးမြရဲ့ဖန်ရှင်လုပ်ငန်းဆောင်တာတွေကိုလေ့လာရမယ်ဟုတ်ပြီနော်အဲ့တော့ဆဲအဲထဲမှာရှိသောအော်ဂနစ်အင်ဂနိုကလီးတွေအကြောင်းကိုလေ့လာရမှာဖြစ်ပါတယ်အဲ့တော့ဆဲတို့ပထမဦးဆုံးစမနာ 28နဲ့တတ္တဝါကိုယူထားပါတယ်ဒါကြောင့်ဆီတို့ပထမဦးဆုံးစေးနေရဟာအပင်မှာပါသလားတတ္တဝါမှာပါသလားပထမဦးဆုံးကြည့်လို့စဉ်းစားကြည့်ပါရှင်းသင်ခန်းစာကိုပြန်ပြီးတော့ပြန်ခေါ်ကြည့်ပါဟုတ်ပြီဆဲဝေါ်ကိုရစေးနေရဟာဆိုတော့အပင်မှာဒါပါတယ်ဘယ်မှာမပါဘူးလေတတ္တဝါမှာမပါဘူးဒါကြောင့်မို့ဒီဆဲဝေါ်ဒီအပင်နဲ့သာဆိုင်ပါတယ်အဲ့တော့ပထမဦးဆုံးဖတ်စာထဲမှာပါတယ်ပုံလေးကိုကြည့်လိုက်
အဲ့ဒီပုံထဲမှာရှိတဲ့ label လေးကိုဆရာရင်ရှင်းပြပါမယ်။အဲ့တော့ပုံလေးရဲ့ညာဘက်တော့ label ကနေဆရာဆရှင်းပါမယ်။ပထမအဦးဆုံး label ကပါလဲဆိုတော့ middle lamella လို့ခေါ်ပါတယ်။အတန်းထွက်အရင်နားထောင်မှာ middle lamella ဒုတိယ label က primary cell wall နောက် label က plasma membrane ကဲဟုတ်ပြီသူတို့လေးတွေအကြောင်းဆရာနည်းနည်းပြောပြမယ်။ဆရာတို့အပင်ဟာဆဲတလုံးနဲ့ဖွဲ့စည်းတိစောက်ထားတာမဟုတ်ပါဘူး။ဆဲတွေအများကြီးနဲ့ဖွဲ့စည်းတိစောက်ထားတာ။ဒါကြောင့်ဆဲတွေတစ်ခုနဲ့တစ်ခုနဲ့ကြားမှာခြားနာပေးမယ်အလွာလေးတလွာလိုတယ်။ဘသူကခြားနာပေးထားလဲဆိုတော့ဒီမှာပြောတဲ့ middle lamella လို့ခေါ်တဲ့အလွာလေးဟာဆဲတစ်ခုနဲ့တစ်ခုနဲ့ကြားကိုသူက separate ပိုင်းခြားပေးထားတယ်။ဒါကြောင့် middle lamella ရဲ့တာဝန်ကဘာလဲလို့ပြောရင်ဆဲနေရန်တစ်ခုနဲ့တစ်ခုနဲ့ကြားမှာ separate ပိုင်းခြားပေးထားတာဒါဒီသူ့ရဲ့တာဝန်မှာအဲ့ဒီ middle lamella နဲ့ကဲ့ရဲ့အလွာလေးကိုဘာလို့ခေါ်လဲဆိုတော့ primary cell wall လို့ခေါ်တယ်မူလဆဲနေရန်လို့ခေါ်ပါတယ်အဲ့ဒီမူလဆဲနေရန်ရဲ့ကဲ့ရဲ့မှာတော့ plasma membrane လို့ခေါ်တယ်ဆဲအမေးပါရှိပါလိမ့်မယ်ဟုတ်ပြီနော်ဒါဆိုဒီဘက် label ကိုဆက်ကြည့်အောင်ဒီဘက် label မှာပထမအဦးဆုံး pectin ဆိုတာတွေ့ပါလိမ့်မယ် pectin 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 ဆိုတာ molecule တစ်မျိုးပါပဲသူ့ရဲ့တာဝန်ကဘာလဲဆိုရင်ဒီဘက်မှာရှိလို့ပြောခဲ့တဲ့ middle lamella နဲ့ primary cell wall လို့ခေါ်တဲ့အလွာနှစ်လွာကို link တွဲဆက်ပေးထားတာပတ်တင်လို့ခေါ်တဲ့ molecule လေးဟာ middle lamella နဲ့ primary cell wall လို့ခေါ်တဲ့အလွှာနှစ်လွှာကိုကြားထဲကနေဒီကောင်က link ဘာလို့ပေးထားတာလဲတွဲဆက်ပေးထားတာ
ပြီးတဲ့ခါမှာဒီမှာအပြာရောင်နဲ့ပေါ်ပြထားတဲ့အမြင်တန်းတွေတွေ့ပါလိမ့်မယ်။အဲ့ဒါကိုဘာလို့ခေါ်လဲဆိုတော့ cellulose လို့ခေါ်ပါတယ်။ဟုတ်ပြီနော်။အဲ့ဒီ cellulose ထဲမှာအမြင်လေးတွေရှိတယ်။အဲ့ဒီအမြင်ကိုဘာလို့ခေါ်လဲဆိုတော့ cellulose microfibrils လို့ခေါ်တယ်။ cellulose ထဲမှာရှိတဲ့အမြင်ငယ်လေးတွေပါ။ cellulose ပါပဲ။အဲ့ဒီ cellulose ရဲ့အပေါ်မှာကင်လန်ဖြတ်တည်ရှိနေသော molecule အလုံးလေးတွေကိုဆိုတော့ glycan လို့ခေါ်ပါတယ်။အဲ့တော့ပုံအရဆီလိုကြည့်လိုက်မယ်ဆိုရင်ဆဲနေရံကိုဘာနဲ့အဓိကဖွဲ့စည်းတိစောက်ထားလဲဆိုကလေးတို့ဖြည့်တတ်ရပါမယ်ဆဲလူလို့စ်နဲ့ဖွဲ့စည်းတိစောက်ထားပါတယ်ဟုတ်ပြီနော်ဒီလောက်နားလည်ထားပါမယ်ဒီလောက်နားလည်ပြီဆိုရင်သူ့ရဲ့ location ဒီနေရာလေးကိုဆီလိုလေ့လာကြရအောင်အဲ့တော့ဒီမှာဖတ်စာထဲမှာပြောထားလဲဆိုတော့ဆဲနေရံဒီနေရာကဘယ်မှာရှိလဲဆိုရင် outside the cell membrane နဲ့ဆဲအမေဘာရဲ့အပြင်မှာရှိတယ်ဆဲရဲ့အပြင်ပဆုံးပါပဲเนาะ outside the cell membrane ဆဲအမေဘာရဲ့အပြင်မှာရှိတယ်ပြတဲ့အခါမှာသူ့ရဲ့ structure ကိုလေ့လာကြည့်ရအောင်သူ့ရဲ့ structure ကဘာလဲဆိုတော့ a structural layer တဲ့အလွှာလေးတလွှာဟာ surrounding some types of cell တဲ့ဒီနေရာမှာသက်အရေးကြီးတယ် some types of cellall type of cell မဟုတ်ပါဘူး some types of cell ပါ cell အမျိုးအစားအချို့ကိုဒါဝန်းရံထားတယ် cell အလုံးကိုဝန်းရံထားတာမဟုတ်ဘူးဆိုတော့ကဘာလဲဆိုတော့ cell နေရာဟာဒီမှာဆိုရင်အပင် cell မှာပဲရှိတာလေတတဝ cell မှာမရှိဘူးဒါကြောင့်ကလေးတို့တက်ရှိအလုံးရဲ့ cell တက်ရှိအမျိုးအစားအလုံးရဲ့ cell ကို cell နေရာနဲ့ဝန်းရံထားပါလေလို့ပြောရင်အဲ့ဒါရမှားတာပေါ့ all types of cell လို့ပြောလို့မရဘူး cell အမျိုးအစားအချို့မှာသာ cell နေရာရှိတယ်ဒီမျိုးနားလည်ရအောင်အဲ့ဆဲနေရဟာတဲ့ outside the cell membrane နဲ့ cell membrane အပြင်ကနေပြီးတော့ဝန်းရံပေးထားပါတယ်ပြန်ပြောပြပါမယ် structural layer အလွှာလေးတလွှာဟာ surrounding some types of cell cell အမျိုးအစားအချို့ကိုဒါဝန်းရံထားပါတယ်ဘယ်ကနေလဲဆိုတော့ just outside the membrane cell အမေဘာအပြင်ဘက်နားကနေပြီးတော့ဝန်းရံပေးထားပါတယ်ဒီနေရာမှာခလေးများကို all types of cell လို့ပြောရင်မှားပါတယ်အဲ့ဒီ statement ပေါ်ပြချက်ကြီးက some types of cell လို့ပြောမှမှန်ပါလိမ့်မယ်သတိထားပါနောက်ကအဲ့ဒီဆဲညံရဲ့ function ကိုလေ့လာကြည့်အောင်ဆဲညံရဲ့ function ကနံပါတ်1 give the cell strength and structure ဆဲလေးအတွက် give ဆိုတာပေးတယ်ဘာပေးတယ်လဲဆိုတော့ strength ခွန်အားပေးတယ်နော်ဆဲလေးဖြစ်တည်နေဖို့အတွက်လိုအပ်တဲ့တင်းအားလေးအခုပေးထားတယ်ပြီးတဲ့အခါမှာ structure ဆဲရဲ့ဖွဲ့စည်းတိစောက်ပုံကိုဆဲညံကပေးထားတယ်နောက်ဒုတိယတာဝန်ကဘာလဲဆိုရင် to filter molecule that pass in and out of the cell ဘာပြောလဲဆိုတော့in and out of the cell cell တဲ့ကိုအဝင်အထွက်သွားလာပြုမယ် molecule လေးတွေကိုသူက filter စစ်ထုတ်ပေးမယ်ဘယ် molecule ဝင်ဘယ် molecule ထွက်စသဖြင့်ပေါ့ဒါဆဲညံလေးကသူက filter စစ်ထုတ်ပေးမယ် cell တဲ့ကိုဝင်ရောက်မယ် molecule တွေ cell တွေကနေပြန်ထွက်မယ် molecule တွေကို cell ညံက filter စစ်ထုတ်ပေးတယ်အဲ့တော့အနည်းချုပ်မယ်ဆိုရင် cell ညံရဲ့တာဝန်ကဘာလဲလို့ပြောရင်နှစ်ချက်ပါနံပါတ်1က cell လေးအတွက်ခွန်အားပေးမယ်အားတစ်မျိုးပေးမယ် cell လေးရဲ့ဖွဲ့စည်းတိစောက်ပုံကိုပေးမယ်နံပါတ်2ကဆဲတဲ့ကိုဝင်ရောက်မဲ့ molecule ဆဲတဲ့ကနေပြန်ထွက်မဲ့ molecule အဲ့ဒီ molecule တွေကို filter စစ်ထုတ်ပေးတယ်လို့နားလည်ရပါမယ်။ဒါလို့ဆိုဆက်ကလေးများ cell wall ရဲ့အကြောင်းတွေကိုနားလည်ပြီးထင်ပါတယ်။ cell wall ဟာအပင်မှာသာပါတယ်တတ္တဝါမှာမပါပါဘူးဒီမျိုးနားလည်ရမယ်။ကဲဒုတိယတစ်ခုကကျတော့ပါလဲဆိုရင် zero cell membrane အကြောင်းလေ့လာကြည့်အောင်။နောက်တစ်မျိုး plasma membrane ကိုလည်းခေါ်ပါတယ်ဆဲအမီပါပါ။အဲ့တော့ဖတ်စာမှာရှိတဲ့ပုံလေးတစ်ချက်ကြည့်ပါအဲ့တော့ဒီပုံလေးရဲ့ label ကိုဆရာကတဖြည်းဖြည်းနဲ့ရှင်းသွားမယ်ဒီပုံထဲမှာဆရာမရှင်းသေးဘူး separate လေးအရင်ကြည့်ပါကေဒါဆရာတို့ plasma membrane ဖြစ်ပါတယ်ဆဲအမေဘာလေးပါနော်ဆဲကိုဝန်းရံထားတဲ့ဆဲအမေဘာလေးဖြစ်ပါတယ်အဲ့ဆဲအမေဘာဟာအပင်မှာလည်းပါတယ်တတ္တဝါမှာလည်းပါပါတယ်ဒီမျိုးနားလည်ရမယ်ကဲသူ့ရဲ့ structure ကိုလေ့လာကြည့်အောင်အဲ့တော့သူ့ရဲ့ဖွဲ့စည်းတိစောက်ပုံကိုဆရာတို့ပြောတဲ့အခါမှာခလေးတို့နှက်ချက်မရမယ်နံပါတ်1ကကျတော့ဘာလဲဆိုတော့အဲ့ဒီမှာအဲ့ဒီ cell membrane ကိုဖွဲ့စည်းတိစောက်ထားတာအရာနှစ်ခုနဲ့ဖွဲ့စည်းတိစောက်ထားတယ်။နံပါတ်1ကဘာလဲဆိုတော့ lipid လို့ခေါ်တဲ့ molecule လေးတစ်ခုနဲ့တိစောက်ထားတယ်။ lipid လို့ခေါ်တဲ့ molecule lipid ဆိုတာဘာလဲလို့ပြောရင်အလွယ်နားလည်အောင်ပြောရင်အဆီ compound လေးတစ်ခုပဲ။အဆီ compound လေးတစ်ခုပဲ။ cell membrane ကို lipid ရဲ့နောက်တစ်မျိုးကကြတော့ proteins ရဲ့နော် lipid ရဲ့ proteins ရဲ့အဲ့ဒီနှစ်မျိုးနဲ့ဖွဲ့စည်းတိစောက်ထားတယ်။lipid ချာရိုးရိုး lipid မဟုတ်ဘူးအဲ့ဒီ lipid ကိုဘာနဲ့ပေါင်းထားလဲဆိုတော့ phosphate group လေးတစ်ခုနဲ့ပေါင်းထားတယ်ဒါကြောင့်ဆဲနေရံမှာရှိတဲ့ lipid ကိုဘာ lipid လို့ခေါ်လဲဆိုတော့ phospholipid လို့ခေါ်ပါတယ်ဆရာပြပါမယ် phospholipid ရဲ့ဖွဲ့စည်းတိစောက်ပုံလေးဒါဒီဆရာတို့ဆဲနေရံမှာရှိတော့ phospholipid molecule ရဲ့ structure လေးကိုပြထားတာပါသူ့မှာဆိုတော့အပိုင်းနှစ်ပိုင်းရှိတယ်ဦးခေါင်းပိုင်းရင်အမီးပိုင်းဟုတ်ပြီနော်ဦးခေါင်းပိုင်းက phosphateGroup ဖြစ်ပါတယ် phosphate group ဟာရေကိုကြိုက်တယ်ပြောမယ်နော် phosphate group ကဘာကိုကြိုက်လဲရေကိုကြိုက်တယ်
ဒါကြောင့်သူ့ကိုဘယ်လိုခေါ်လို့ရလဲဆိုတော့ hydrophilic တပိုင်းလို့ခေါ်ပါတယ် hydro ဆိုတာရေကိုပြောတာ philic ဆိုတာချစ်တာကြိုက်တာရေကိုကြိုက်တဲ့ခေါင်းပိုင်းသူ့ရဲ့အမီးကကြတော့ lipid molecule တွေရှိပါတယ် lipid ဆိုတာအဆီခလေးများစဉ်းစားကြည့် C နဲ့ G နဲ့ပေါင်းလို့ရလားပေါင်းလို့မရဘူးဘာကြောင့်လဲ C ဟာရေကိုမကြိုက်လို့ဒါကြောင့်သူ့အမီးပိုင်းကိုဘာလို့ခေါ်လဲဆိုတော့ hydrophobic အပိုင်းလို့ခေါ်ပါတယ် hydro ဆိုတာရေကိုပြောတာပါ phobic ဆိုတာကြောက်တာကိုပြောတာပါရေမကြိုက်ပါဘူးရေကြောက်ပါတယ်သူရဲ့အမီးပိုင်းကကြတော့ဟုတ်ပြီနော်အဲ့တော့ cell cell membrane ပုံလေးကိုကြည့်တဲ့အခါမှာဒီမှာဥကောင်းပိုင်းတွေ့မယ်ဒီမှာအမီးပိုင်းတွေ့မယ်ဒီမှာဥကောင်းပိုင်းတွေ့မယ်ဒီမှာအမီးပိုင်းတွေ့မယ်ဒါဆိုရင်ဆရာအခုပြောနေတဲ့ phospholipid molecule ဒီ cell membrane မှာဘယ်နှလွာပါလဲဒီမှာကြည့်နှစ်လွာပါနေတယ်ဒါကြောင့် cell membrane မှာ phospholipid molecule နှစ်လွာရှိတယ်နှစ်လွာရှိလို့ဒီလိုဖတ်စာအုပ်ထဲမှာဘယ်လိုပြောထားလဲဆိုတော့ phospholipid bilayer လို့ပြောထားပါလိမ့်မယ်ဒါဆိုဆရာပရမအူဆုံး structure လေးကိုအရင်လေ့လာကြည့်ရအောင်ပါအဲ့တော့ structure လေးကိုအရင်ကြည့်ပေးပါအဲ့တော့ cell membrane ရဲ့ structure မှာဘယ်လိုရေးထားလဲဆိုတော့ phospholipid bilayer with proteins attached or embedded in it เนาะ cell membrane လေးကိုတဲ့ phospholipid bilayer phospholipid molecule အလွာနှစ်လွာနဲ့ဖွဲ့စည်းတည်ဆောက်ထားတယ်တဲ့အဲ့ဒီအလွာနှစ်လွာမှာ proteins လေးတွေက attach တွဲကပ်နေမယ် or ဒါမှမဟုတ် embedded နေမြုံနေမယ် in it ဆိုတာအဲ့ဒီအလွာထဲမှာ phospholipid အလွာလေးထဲမှာနေမြုံနေပါမယ်တဲ့ခဲ့လို့ပုံချင်းရှင်းပါလိမ့်မယ်ဒီမှာ cell phospholipid layer နှစ်လွာရှိမယ်အဲ့ဒီအလွာထဲမှာဒီမှာ proteins လေးတွေတွေ့ရလားဒီမှာဆရာထောက်ပြထားတဲ့ proteins လေးတွေက advantage နစ်မြုပ်နေမယ်ဟုတ်ပြီနော်ဒါကြောင့် cell membrane ကိုဗန်နမျိုးနဲ့ဖွဲ့စည်းတည်ဆောက်ထားလဲဆိုရင်နှစ်မျိုးနဲ့ဖွဲ့စည်းတည်ဆောက်ထားတယ် phospholipid အလွာနှစ်လွာရဲ့ proteins လေးရဲ့လို့နားလည်ထားမယ်ကဲဟုတ်ပြီနော်သူ့ရဲ့တည်နေရာကဘယ်မှာရှိလဲဆိုရင်သူရဲ့ location ဟာ around the cytoplasm နဲ့ cytoplasm ကိုဝန်းရံထားပါတယ်တဲ့ဒါ click လို့သိထားပြီးသားပါကဲ function ကိုကြည့်ရအောင်သူရဲ့တာဝန်ကဘာလဲဆိုတော့တဲ့เนาะ cell membrane က surround the cell ဆဲကိုဝန်းရံပေးထားမယ်ပြီးတဲ့အခါမှာသူက it as a partially permeable membrane partially ဆိုတာအရှိမပြောခဲ့တဲ့ semi permeable နဲ့တွေ့ပါတယ် partially permeable ဆိုတာတဝက်တာစိတ်ဝင်နိုင်စွမ်းပြည့်တဲ့ membrane အမေးပါလေးပါတဲ့เนาะတဝက်တပြတ်တာစိတ်ဝင်နိုင်တဲ့အမေးပါအဖြစ်ဆောင်ရွက်တယ်ဒီညမှာဆရာ partially permeable semi permeable membrane ဆိုတဲ့အဓိပ္ပာယ်လေးကိုဆရာရှင်းပြပါမယ်အရှိဆရာပြောတော့ဒီချာနားလည်ရင်သိသွားပါလိမ့်မယ်တစ်ချက်နားထောင်ပါဆရာရှင်းပြပါမယ်အဲ့တော့သူ့ရဲ့ structure မှာ phospholipid layer နှစ်လွှာရှိတယ်ကဲဒီမှာကြည့်ပါဒီအပေါ်ခေါင်းလေးကိုဆရာပြောခဲ့တယ်ရေကြိုက်တဲ့အပိုင်းလို့ဆရာပြောခဲ့တယ်ဒါဆိုဒီအပေါ်ပိုင်းမှာဘယ်သူကစိတ်ဝင်နိုင်မလဲရေကစိတ်ဝင်နိုင်မယ်ကဲဟုတ်ပြီဒီအတွင်းပိုင်းကိုကြည့်ပါဒီအတွင်းပိုင်းကိုကြည့်ပါဒီအမီးပိုင်းဟာရေကိုကြောက်တဲ့ lipid အပိုင်းဒီအတွင်းပိုင်းဟာရေကိုကြောက်တဲ့ lipid အပိုင်းအတွင်းပိုင်းဟာရေကိုကြောက်တဲ့အတွက်ကြောင့်ရေဟာအပေါ်ပိုင်းကနေစိတ်ဝင်လာနိုင်တော့လဲပဲဒီအတွင်းပိုင်းကိုထပ်ပြီးတော့စိတ်ဝင်နိုင်စွမ်းမရှိတော့ဘူးရေရဲ့လာရဟာလမ်းကြောင်းအပြည့်ဖြတ်မသွားနိုင်ဘူးလမ်းကြောင်းတဝက်သာစိတ်ဝင်နိုင်တယ်ပြန်ပြောပြပါမယ် phospholipid layer မှာတစ်ပိုင်းကရေကိုကြိုက်တယ်တစ်ပိုင်းကရေကိုကြောက်တယ်ဒါကြောင့်မလို့ရေဆိုတဲ့ molecule လေးဟာတဝက်သာစိတ်ဝင်နိုင်စွမ်းရှိပြီးတော့အပြည့်စိတ်ဝင်နိုင်စွမ်းမရှိဘူးဒါကြောင့်မလို့ cell membrane ဟာအချို့သော molecule တွေကိုကြာတော့အပြည့်ဝစိတ်ဝင်ခွင့်ပြုပြီးတခြား molecule တွေကိုကြာတော့အပြည့်ဝစိတ်ဝင်နိုင်စွမ်းမရှိဘူးလမ်းတဝက်သာစိတ်ဝင်ခွင့်ပြုတယ်ဒါကြောင့်သူ့ကိုဆိုလို့ဘယ်လိုခေါ်လို့ရလဲ semi permeable membrane လို့ခေါ်လို့ရတယ်နောက်တစ်မျိုး partially permeable membrane လို့ခေါ်လို့ရတယ်ဒါဆိုဆရာရေဘယ်ကဝင်လဲရေဝင်တဲ့အပေါက်ကတက်တက်ရှိပါတယ်ဒီ protein channel လေးကနေဝင်ပါဒီ protein ကနေဝင်ပါတယ်เนาะအဲ့တော့ဒါရေဝင်တဲ့ protein အပိုင်းတက်တက်ရှိတယ်နောက်တစ်ခါဆိုလို့ carbon hydrate တွေဝင်တဲ့ protein အပိုင်းတက်တက်ရှိတယ်ဒီလို level လေးကိုချင်းတွေ့ပါလိမ့်မယ်ဒါဆိုရင်ဆိုလို့ဖတ်စာမှာပေါ်တဲ့ level လေးကိုတစ်ချက်ကြည့်ရအောင်မှာဖက်ဆာမှာဘော်ရက်လေဗယ်လေးမှာဆိုသူရှင်းထားတယ် lipid bilayer เนาะ lipid အလွာနှစ်လွာရှိမယ်ပြည့်တဲ့ခါမှာ proteins လေးတွေ advantage နေမြုပ်နေမယ်နောက်အဲ့ဒီ proteins တဲမှာ carbon hydrate လို့ခေါ်တဲ့ molecule ရဝင်ရောက်နေမယ် glucose တဲ့လက်ဒီ protein စနေကနေဝင်ပါတယ်ဟုတ်ပြီเนาะဒီမှာတော့ transport protein ဆိုတာဒီ protein channel ကနေပြီးတော့ရေတွေဝင်မယ်တချို့ protein channel မှာကျတော့ carbon hydrate တွေဝင်မယ် glucose တွေဝင်မယ် iron တွေဝင်မယ်ဒါလေး plasma membrane ရဲ့ဖွဲ့စည်းတည်ဆောက်ပုံဖြစ်ပါတယ်။ကဲနောက်တစ်ခုကကြတော့ plasma membrane အတွင်းမှာရှိတဲ့ cytoplasm ကိုလေ့လာရမှာဖြစ်ပါတယ်။အဲ့တော့ဆက်ဒီမှာ cytoplasm ပုံလေးပြထားပါတယ်။အဲ့တော့သူ့ရဲ့ location နဲ့ function နဲ့ structure တွေမလေ့လာခင်ပုံလေးကနေဆိုတင်သွားကြည့်ရအောင်နော်။အဲ့တော့ cytoplasm ရဲ့တည်နေရာလေးကိုရှင်းပြမအောင်ဆုံးပြောမယ်။
cytoplasm တည်နေရဘယ်မှာရှိမလဲပုံလေးကနေတဆင့်အတိတ်ပဲဖွင့်ကြည့်အောင် cytoplasm ရဲ့ဒီအပြင်ဘက်အလွှာကို cytoplasma membrane လို့ခေါ်ပါတယ်ဒီအတွင်းကအကြီးဆုံး organelle လေးကိုဘာလို့ခေါ်လဲ nucleus လို့ခေါ်တယ်ဒါဆိုရင်ဒီနှစ်ခုကြားမှာရှိတဲ့ဒီကြားကွက်လက်ကြီးကိုဘာလို့ခေါ်မှာလဲ cytoplasm လို့ခေါ်မှာပေါ့ဒါကြောင့် cytoplasm ဘယ်မှာရှိလဲလို့ပြောရင် cell membrane ရဲ့အတွင်းဘက် nucleus ရဲ့အပြင်ဘက်ဆိုလိုတာကတော့ plasma membrane နဲ့ nucleus ကြားကွက်လက်ကြီးကို cytoplasm လို့ခေါ်တယ်နော်သင်ခန်းစာနဲ့ချိတ်ဆက်ပြီးပြောရမယ်ဆိုလို့ရှိရင်တော့ cytoplasm ဟာ cell membrane ရဲ့အတွင်းဘက် nucleus ရဲ့အပြင်ဘက်မှာရှိပါတယ်အဲ့ cytoplasm ထဲမှာဘာတွေရှိလဲစက်ကြည့်ပါခဲ့ဒီမှာကြည့်စမ်းဒါပါလေးလေအဲ့ဒါ mitochondria လို့ခေါ်တယ် centriole ရှိမယ် ribosome လေးတွေရှိမယ် golgi body လေးတွေအထက်လိုက်ရှိမယ်ပြတဲ့အခါမှာဒီမှာ endoplasmic reticulum လေးတွေရှိပါမယ်ဟုတ်ပြီနော်အဲ့ဒါလေးတွေကဘာလေးတွေလဲ organelle လေးတွေပါ organocle တွေပါဒါကြောင့် cytoplasm ထဲမှာဘာတွေရှိနေလို့ပြောရင် organelle လို့ခေါ်တယ် organocle တွေတည်ရှိနေတယ်လို့နားလည်ထားရမယ်ပြီးတဲ့အခါမှာဆရာဆက်ရှင်မှာ mitochondria ဥပမာကြည့်ကြစို့ mitochondria ရဲ့အဓိကတာဝန်ကဘာလဲဆိုလို့ရှင်ဆဲအတွက်လိုအပ်တဲ့ energy စွမ်းအင်တွေကိုထောက်ပံ့ပေးတာအဲ့ဒီစွမ်းအင်ကရိုးရိုးထွက်တာမဟုတ်ဘူးဗျာဓာတ်ပြုတ်ပြီးတော့မှဖြစ်လာတာဘာနဲ့ဘာနဲ့ဓာတ်ပြုတ်လဲလို့ပြောရင် glucose ရဲ့ oxygen ရဲ့ဓာတ်ပြုတ်ပြီးတော့ energy ကိုထုတ်ပေးတာပါဒါကြောင့်စွမ်းအင်ထွက်ခြင်းက reaction ဓာတ်ပြုတ်ခြင်းပဲဟုတ်ပြီနော်ဘယ်နေရာမှာဓာတ်ပြုတ်တာလဲ mitochondria ထဲမှာဓာတ်ပြုတ်တာ mitochondria ဘယ်မှာရှိတာလဲ cytoplasm ထဲမှာရှိတာဒါကြောင့်ဆီတို့အနစ်ချုပ်ရမယ်ဆိုလို့ရှိရင်ဆဲအတွက်လိုအပ်သော chemical reaction တွေကဘယ်မှာဖြစ်လဲ cytoplasm ထဲမှာဖြစ်တယ်ဒီမျိုးနားလည်ထားပါမယ်။ဒါတော့နားလည်ပြီဆိုရင်သူရဲ့အချက်သုံးချက်ကိုကျွန်တော်လေ့လာရပါမယ်။ကဲဒီစကားဆက်လို့ပြောပါမယ်။ cytoplasm ဟာအပင်မှာလည်းရှိတယ်၊တတဝါမှာလည်းရှိတယ်။ဟုတ်ပြီနော်။ဒါဆိုသူရဲ့ location ကိုစာဖတ်ရအောင်။ဖတ်စာထဲမှာဘယ်လိုရေးထားလဲဆိုတော့ cytoplasm ဟာ outside the nucleus, nucleus ရဲ့အပြင်ဘက် within the cell membrane ရဲ့အတွင်းဘက်မှာရှိပါတယ်။နားလည်ပါပြီ။ structure ကိုလေ့လာကြရအောင်။သူရဲ့ structure ကကျတော့ jelly like substance jelly နဲ့တူတဲ့ဖွဲ့စည်းတိစပေါ့ရှင်းသင်ခန်းစာမှာတွေကပြောခဲ့ပါတယ် in which ၎င်း organelle ထဲမှာ၎င်းထဲမှာ organelles လို့ခေါ်ရင် organocle များသည် are abundant နစ်မြုပ်နေပါတယ်နစ်မြုပ်နေတယ်ဆိုတာသူထဲမှာ organocle တွေရှိတယ်လို့ပြောတာပါသူရဲ့ function ကဘာလဲဆိုတော့ it acts as site for chemical reaction to take place เนาะ chemical reaction ဓာတ်ပြုတ်ခြင်းများ take place ဖြစ်ပွားသော site နေရာလေးအဖြစ် at ဆောင်ရွက်တယ်ပြတဲ့ခါမှာသူ့ထဲမှာ organelle တွေက hold တည်ရှိတယ်လို့နားလည်ထားပါမယ်။ဒါဒီ cytoplasm ရဲ့အကြောင်းကိုလေ့လာခဲ့တာဖြစ်ပါတယ်။ဒီကနေ့သင်ခန်းစာကတော့ဒီလောက်ပါပဲ။ရှေ့သင်ခန်းစာမှာတော့အခြားသော organelle အကြောင်းကိုဆက်လက်လေ့လာရမှာဖြစ်ပါတယ်။ကျေးဇူးတင်ပါတယ်။